ก็กะซ่าๆเวรว่าတော့ကိုကအပြည့်တော့မဆိုင်နိုင်ဘူးเนาะအမေကသုံးဖို့တစ်ပုံတော့စိုက်ပြီးရဲ့ဆိုတော့အဲဒီလောက်လောက်ငါးနှစ်ညီမဒီလောက်လောက်တာဆိုတော့ငါးနှစ်ကြော်လောက်တော့ရှိမှာပေါ့เนาะငါးနှစ်ကြော်လောက်အတွင်းမှာကားတစ်စီးတော့အဖက်တင်နေပေါ့ဟုတ်ကားဆဆဝယ်ပြီးခြင်းတော့ဆိုလို့ရှိလို့ရှိရင်ဟိုစီထည့်ဖို့တော့မှမနေပဲပြီးတော့ကားကဝယ်ပြီးဝိုက်ဆိုတော့နောက်ကလိုက်ရတယ်လေပစံလိုက်ရတယ်လေဟိုပြင်တာဒီပြင်တာလဲဆိုအဲ့တော့ဆိုတော့တော်တော်စိတ်ညစ်တာကားတော့ပြေရောက်ချစ်စိတ်ထိပါပေါက်သွားညီမငငယ်လေးကဖြစ်ချင်တာကတော့ဒီတရုတ်ဆောင်ဘက်ပေါ့နော်တရုတ်ဆောင်ဘက်ကိုဖြစ်ချင်တယ်ဒါပေမဲ့ညီမအဲ့လို background လည်းမရှိတဲ့အခါကျတော့ညီမဘာလို့ရမလဲစဉ်းစားလိုက်တဲ့အချိန်မှာပေါ့နော်အဲတပုံလေးဆိုက်ရိုက်တယ်ပေါ့နော်တပုံလေးဆိုက်ရိုက်ရင်းနဲ့ဒီ influencer life တွေကိုရောက်လာပါရှင်ဟုတ်အဲ background ရှိတဲ့ဘက်ကိုဝင်ရတာခက်ခဲတယ်ဒီကမိနာအားမှာဟုတ်ဟုတ်background မရှိတော့ခက်ခဲရပေါ့နော်ကိုဘလောက်調査အရာမထင်နိုင်လည်းရှိရပါ့ရှင်ဟုတ်အဲအင်းကတော့အဲ့လိုမျိုးပေါ့နော်အမေကတော့အဲ့လိုမျိုးစီးပွားရေးလေးလို့ကိုပြောရပေါ့နော်ဒါပေမဲ့ဟိုညီမကျတော့ဟိုဒီကိုလုံနိုင်တဲ့အချိန်လေးမှာမရအောင်ဒါပဲလုံချင်နေဆိုပြီးတော့ညီမကတော့ပေတီပြီးတော့ဒီအောင်ဆက်လုံနေရပါရှင်ဟုတ်ကဲ့ထောက်ပံ့နိုင်လားဆိုတော့ညီမကားတစ်စီးတော့အဖက်တီးထားရဲပေါ့နော်ကားကဆဆဝယ်တော့ကိုကအပြည့်တော့မဆိုင်နိုင်ဘူးပေါ့နော်အမေကသုံးဖို့တစ်ပုံတော့စိုက်ပြီးရဲ့ဆိုတော့အဲဒီလောက်လောက်ငါးနှစ်ညီမဒီလောက်လောက်တာဆိုတော့ငါးနှစ်ကြော်လောက်တော့ရှိမှာပေါ့နော်ငါးနှစ်ကြော်လောက်အတွင်းမှာကားတစ်စီးတော့အဖက်တီးနေပေါ့ဟုတ်အဲညီမကအဖေကမကြည့်ဆိုတော့အိမ်ကလိုက်အဖေကလိုက်မပို့ပေါ့နော်လိုက်မပို့ဆိုတော့အဖေကတော့အလုပ်တွေပါဆိုတော့အဖေကအရန်လိုက်ပို့ပေးချင်တာဒါပေမဲ့ကိုကဒီလို့လုံနေတာအဖေမသိအောင်လုံနေတာဆိုတော့အဖေကလိုက်မပို့နိုင်ဘူးပေါ့နော်လိုက်မပို့တော့အဲညီမတစီနဲ့ဘာရင်နဲ့သွားရတာကြတော့ခါကြလို့ရှိရင်အထုပ်တွေဘာရင်နဲ့ဆိုတော့အဆင်မပြေဘူးပေါ့နော်အဲအဲ့ဒါနဲ့နောက်ဆုံးဟိုလိုပတ်စံဟိုလိုချစ်ချုံစုပြီးတော့အဲကားတစီဝယ်လိုက်တာပေါ့နော်ကားဆဆဝယ်တော့မလောက်ဘူးပေါ့နော်မလောက်တော့အမေကသုံးပုတ်တစ်ပုံတော့အမေကရွှေရောင်းပြီးတော့သုံးပုတ်တစ်ပုံစိုက်ပြီးဟုတ်ကားကကားစီးတက်နေတဲ့အချိန်မှာဝင်လိုက်တာကားစီးအဲ့တော့ဆိုလို့ရှိရင်ညီမကားဆိုလို့ရှိရင်ပုံမှန်ဆိုလို့ရှိရင်ကားစီးမတက်ခင်ကားဆိုရင်တရာကျော်လောက်ပဲရှိမှာပေါ့ဒါပေမဲ့ညီမတို့ဝယ်တော့နှစ်ဆသုံးဆလောက်ပေးရတယ်စွရတယ်ဘာလို့လဲဆိုတော့လေဒီလိုကြတော့အင်ဂျီတွေဘာတွေဝယ်ရတာတော်တော်များရယ်ပေါ့နော်ဘာလို့လဲဆိုတော့တစ်ခုရှစ်တစ်ခုနဲ့တစ်ခုနဲ့အင်ဂျီကမထအောင်ဝယ်ရတာဆိုတော့အင်ဂျီတွေဝယ်ရများတယ်ပြီးတော့ကိုယ့်ကို investment လုပ်ရတာများရယ်ပေါ့နော်အဲ့လိုမျက်နှာကြီးဒါတော့မှမျက်နှာကြီးစပင်တွေတော်တော်များများရတာဟိုစေကန်းနေတာ sponsor ပေးရတာလေးရှိလို့ပေါ့နော်ဒါပေမဲ့ကုန်နေအများကြီးကုန်နေတော်တော်စွရတယ်အဲ့ကားဝယ်ဖို့တော့ဆော့ဆော့ဝယ်ကြင်တော့ဆိုနှစ်မျိုးပါပေါ့နော်ဘာလို့လဲဆိုတော့ဒါလေးဝယ်ပြီးပါလက်ထက်မှာဘာမှမကျန်တော့အဲ့တော့ဆိုလို့ရှိမမှန်ရဆိုကားဆဆဝယ်ပြီးခြင်းတော့ဆိုလို့ရှိလို့ရှိရင်ဟိုစီထည့်ဖို့တော့မှမနေပဲပြီးတော့ကားကဝယ်ပြီးပါဆိုနောက်ကလိုက်ရတယ်လေပစံလိုက်ရတယ်လေဟိုပြင်တာဒီပြင်တာလဲဆိုအဲ့တော့ဆိုတော်တော်စိတ်ညစ်တာကားတော့ပြေရောက်ချစ်စိတ်ထိပါပေါက်သွားအဲ့တော့ဆိုဘာလို့လဲဆိုတော့ထပ်မလိုက်နိုင်တော့အဲ့လိုဖြစ်သွားဟုတ်အခုဝယ်တော့ဘာလို့လဲပြီးလဲဘယ်တော့က300ကျော်လောက်ပဲ300ကျော်လောက်ဟုတ်ဆိုတော့ဗာကူပစံဘလောက်ပါလဲအိန္ဒိယဘလောက်ပါလဲမေကအဲ့တုန်းက80လားမသိစိုက်ပြီးဟုတ်ဘူးကတည်းကပြီးသွားရင်ဘေးအမေအဲ့တော့ကတိရပြေးအမေကတော့ရွှေပြန်ဝယ်ပေးမယ်နော်ပစံပြန်ဆိုပြီးရွှေပြန်ဝယ်ပေးမယ်လို့ပြောထားဒါပေမဲ့အခုတည်းကဝယ်မပေးရသေးကိုယ့်လည်းကိုယ်လိုပက်လေပက်လေရိုင်းနေဟုတ်အခုကျတော့ဒါလုံးဝကားကျတော့ပြန်မဲဟိုရေချမ်းမဟုတ်ဘယ်တိုင်းပြီးပြုတ်ဝင်လိုက်ဟုတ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 ်ဒီတိုင်းပဲပြေးဝင်လိုက်တာဟုတ်အဲယတီးကပုံမှန်ဆိုလို့ရှိပေါ့နော်တခုလောက်တော့မဆိုယတီးကအဲ့လိုဟိုတချို့အဲ့လိုအကြီးကြီးဆိုယတီးကချီထုတ်ချတော့ဖြစ်တယ်ပေါ့နော်အဲ့ခါကျရင်အမေကဘေးကနေလှုပ်လိုက်တော့ဆိုပြီးအဲ့လိုပြောတဲ့အချိန်မှာအမေကအဲ့တော့ဝယ်လိုက်တော့တဲ့ဟုတ်လို့ဆိုယတီးလည်းရှူတင်သွားတာအဆင်မပြေဘူးဆိုတော့လေအခုကျတော့အမေလည်းလိုက်ပေးနိုင်တယ်ဆိုတော့ယတီးကကားလည်းမမောင်းတက်ဘူးအမေကတော့မောင်းတက်တယ်ပေါ့နော်အဲ့တော့အမေလည်းလိုက်ပေးနိုင်တယ်ဆိုတော့အမေကဝယ်လိုက်တော့ဆိုပြီးပြောတဲ့အချိန်မှာယတီးကလည်းတော်တော်စဉ်းစားလိုက်ရတယ်ပေါ့ဒါပေမဲ့အဲ့လိုဝယ်ဖြစ်သွားတာဟုတ်အဲ့တော့ကတော့သူများကြီးပြောတာပေါ့နော်ညီမ Facebook ကနေလိုက်ရှာအဲ့အဲ့ကောင်မှဟိုဟာ second လားမသိညီမဝင်လိုက်တာအသက်မဟုတ်ဘူးနော်ဒါပေမဲ့အဲ့မှာကားစီးရအရန်တက်နေတဲ့ခါကျတော့အများကြီးပြေးတတ်ရအဲ့တော့ hybrid လားမသိဘူးအဲ့တော့စီစားတက်တာရဲ့ဆိုတော့စီစားတက်တာမယ်ပေါ့ဆိုပြီးတော့ဝင်လိုက်တာဟုတ်ဆက်ကားဝင်ပြီးတော့ဘယ်လိုမျိုးပြန်ရုံးကန်လိုက်ရတယ်ပေါ့တပတ်လေးစီးပြီးတော့အဲ့တော့ရောဟိုအမေကိုလည်းဟိုထပ်ပြောပေါ့နော်လို့ရွှေထပ်မြောင်ခိုင်းစီးချင်တော့လေအဲ့တော့အဲ့တော့ကတော့နည်းနည်းပေါ့တလားနှစ်လားလောက်တော့နည်းနည်းတော့နည်းနည်းတော့ပတ်စံနည်းနည်းကျက်သွားပါဘောညီမစီမဟုတ်ဒါပြီးတော့အခုကျတော့ပြန်လေးပတ်သွားရပါစီဟုတ်အခုတော့အဆင်ပြေပါဟုတ်ဘာဖြစ်တာကိုယ့်ရဲ့ပေါ့ဒါဆိုသူးစားလာတဲ့ဟာလေးနဲ့ဝယ်ခဲ့တဲ့ကားလေးဒီကားလေးကအခုတော့နောက်ပြီးပတ်ရတယ်
ညီမကားပေါ်မှာရှုပ်ပွားနေတာညီမမြဲကားကိုအိမ်လိုဖြစ်နေတာပေါ့နော်ညီမပစ္စည်းရဆိုလို့ရှိရင်အိမ်ပေါ်တိတ်မတည့်ရများရဲ့ကားအောင်မှာပဲအဝတ်အစားတွေရောအလိုမိတ်ကပ်ရောအော်ဆက်ဆရီရောအကုန်လုံးကကားအောင်မှာပဲဆိုတော့ဟုတ်ကားအိမ်လိုတော့ဖြစ်နေပြီဟုတ်ဘာဖြစ်ပေါ့နော်ယတိကအရင်တော့ဆိုယတိက ID နဲ့ကြောင်းပြရဆိုတော့ကိုသာ ID နဲ့ပေါ့နော်ကိုဝါသနာမပိုင်ဟိုဝါသနာပိုင်တော့အကုန်လုံးကတော့ဖြစ်မြောက်ကြရပဲပေါ့နော်ကိုလည်းဝါသနာမပါတော့အော်ဒီ ID နဲ့သာလုပ်လိုက်လို့ရှိရင်ပေါ့နော်ငါဒီအတီချေဆိုကားတော့ဝယ်နိုင်အောင်မဟုတ်ဘူးဆိုပြီးအဲ့လိုတော့စဉ်းစားမိရရှင်အောင်ဟိုမာလေးပဲလုပ်ပါနေအဲ့လိုပဲစဉ်းစားပြီးတော့တေချာလေးကိုပြပြတာတော့ပေါ့နော်အော်ညီမအကြောင်းအဲ့လိုမျိုးလေးအလုံးမရှိလို့ရှိရင်ညီမ depression အရင်ဝင်နေပေါ့နော်အလုံးလုံးနေရလို့ရှိရင်ဘလောက်ပဲပင်ပန်းပင်ပန်းဟိုဘာမှမဖြစ်ဘူးအဲ့အလုံးလုံးကအလုံးမရှိရရက်တွေဆိုလို့ရှိရင်အဲ့လိုမျိုးလေးခေါင်းမူးတလို့လို့အဲ့လိုမျိုး depression အရင်ဝင်တာအကြောင်းဟိုတကယ်လို့ကအလုံးတွေအရင်များလာလို့အဲ့လိုမျိုးစိတ်အဲ့လိုမျိုးနည်းနည်းစိတ်ဘယ်လိုလဲစိတ် pressure ပိုင်းများလာတဲ့အခါကျလို့ရှိရင်ရတဲ့စဉ်းစားလိုက်တယ်ပေါ့နော်အဲ့လိုအော်ငါအလုံးမရှိလို့ရှိရင် depression ဝင်နေမှာပဲဆိုပြီးတော့အဲ့လိုလုတ်တဲ့အလုံးတိုင်းအဲ့လိုတိချာလုံးဖြစ်တာပါရှင်ဟုတ်အဲ့ဘသူကြောင့်မတော့မဟုတ်ညီမဒီလုံးကိုရွေးချယ်နေရတာကိုသဘောကျလို့ဝါသနာပါလို့ရွေးရဆိုတော့လေအဲဒီလုံးမလုံးရလို့ရှင် depression ဝင်တာပေါ့ဟုတ်အရင်ကကြတော့ဟိုမေရ shooting နေမလိုက်နိုင်ဘူးဆိုတော့တယောက်တည်းလောရတော့အရင်တော့ပြင်ပန်းနေပေါ့နော်ဘာလို့လဲဆိုတော့ဘေးမှာ like ကိုပေးမဲ့လူလည်းမရှိဘူးအမေလည်းမရှိဘူးဆိုတော့အဆအဆရရပေါ့နော်ဟိုသေးစိတ်ကစားကိုယ့်ကိုလောရဆိုတော့ကိုယ်ကရိုက်တဲ့စီကိုလည်းဟိုအာယုံတိတ်ပြီးတော့အဲရိုက်တဲ့စီလည်းအာယုံတော့စိုက်တယ်အာယုံစိုက်ရတယ်ပြီးတော့ဟိုဘေးကပစ္စည်းပစားရည်လည်းအဲ့လိုလိုက်ပြီးတော့အာယုံစိုက်ရတဲ့ခါကျတော့နည်းနည်းတော့အဲ့တော့ဟိုนี่เอาว่าတော့တိတ်အဆင်မပြေဘောဟုတ်ခုကြတော့တခခုဆိုရှင်ရတရားလို့ပစ္စည်းရဆိုလို့ရှင်တော့၃မျိုးမှာရတရားလို့မျိုး၃တဲ့နေရာမှာအဲ့လိုမျိုးထားဟိုလျှောက်တာတိလျှောက်တာလုံးဖြစ်တာများရယ်ဘောเนาะအဲ့ခါကြတော့အဲရှူတင်တခုပြီးသွားပြီဆိုလို့ရှင်နောက်ရှူတင်အတွက်ဆိုလို့ပြန်ဝတ်မယ်ဆိုမရှိတော့အဲ့ဟိုအဓိက accessory ဘောเนาะအကြီးကတော့ပြန်မဝတ်ဖြစ်တာများရယ်ဆိုတော့ accessory ကြတော့ပြန်မရှိရဲ့ခါကြာအရင်တော့ဆိုလို့ရှင်ဟိုအမေကလည်း line မလုပ်ပေးနိုင်တော့အဲ့လိုမျိုးကိုယ့်ကိုအကုန်ပြင်ပြင်းရရှာတာဘောเนาะအခုကြာအမေရှိတော့အဲ့အမေဒါလေးရှာပေးပါအောင်ဆိုလို့ရှင်အဲ့အမေကရှာပြီးရယ်ဆိုတော့တော်တော်တော်ပါပါဟုတ်ဗီဒီယိုအဲ့လိုအနုပညာရှင်ရပြီဆိုလို့ရှိရင်တော့အိမ်မှာဗီဒီယိုထဲမှာဒီတိုင်းမိုက်ထားတာအဲ့လိုအမေကိုလည်းဒီတိုင်းမသုံးအဲ့လိုညီမလေးဆိုလို့ရှိရင်သုံးယူသုံးဒါပေမဲ့ဟိုဒီယူအားယူအားအဲ့လိုယူအားကတော့ပြောရယ်ပေါ့နော်အဲ့လိုမျိုးဆိုတော့ဟိုဒီတိုင်းမိုက်ထားတာဆိုတော့ sorry ဒီတိုင်းမိုက်ထားတာဆိုတော့ဟုတ်ဆရာလို့တည်တံ့ပေါ်တိုင်းထောက်ပံ့ပေးရပါတယ်ရှိတယ်ဒီတိုင်းလည်းထောက်ပံ့မိလားဆိုတော့အခုတော့ညီမလေးကចောင်းသွားတတ်မယ်ဆိုတော့ဟိုအခုအလုပ်ကပို့ပြီးတော့စ조사ပြီးလို့ວ່າဘောเนาะညီမလေးကိုပို့ပေးခြင်းတော့ဟုတ်ယူရိုပတ်ပေါ့ဟုတ်ညီမကျတော့လေအဲ့လိုအနုပညာကြီးကြတော့ကိုကဒီလောက်ကိုဝါသနာပါလို့လုပ်နေရဆိုတော့ဘောเนาะတချို့ဟိုညီမတော်တော်များများ client နေ agency တွေနဲ့လည်းအဲ့လိုညီမဒီလောကရဲ့ဝင်လာလဲကြာပြီဆိုတော့ဘောเนาะခင်နိုင်များရဲ့ဆိုတော့အဲ့ဒီလိုလေးညီမလေးလုပ်ပေးပါအောင်ဆိုလို့ရှိရင်ညီမလုပ်ပေးလိုက်တာပဲညီမအဓိကအလုံးလုံးဒီလောက်လောက်ဝိုင်းပျော်နေရဆိုတော့အဲ့လိုမျိုးတော့မရှိဘူးရှင်ဟုတ်မေးကြည့်ရင်တတ်တတ်ထားမရှိဘူးဟုတ်အစီပြောင်းပြီးပြီလို့ရေးဟုတ်ညီမတို့ဘောเนาะဒီလိုလေးလုပ်ပေးပါအဲတချို့ကြတော့အဲ့လိုမျိုးမရဘူးဒီဟာဟိုချို့ကြလီတန်မောင်မာနဲ့ဘောတည်ရမလားအဲ့လိုမျိုးအဲမရဘူးလုပ်ပေးရမယ်ဘောเนาะကိုအဲ့လိုအထင်သေးလာရင်တော့အဲ့လိုတော့မလုပ်ပေးဘူးတချို့ client တွေကြတော့တချို့ agency တွေဘောเนาะ agency ကြညီမလေးလုပ်ပေးပါဘောเนาะတို့လည်း budget မရှိလို့ပါဆိုရင်အဲ့လိုမျိုးဆိုတော့ညီမလုပ်ပေးခင်းတဲ့လူတွေဆိုပို့ဆိုးရညီမရဟဲ့အမားတို့ကြိုက်တယ်လို့လုပ်ညီမလုပ်ပေးမယ်အဲညီမအဲ့လိုပဲပြောရဟုတ်ညီမအချစ်ပေးကြလို့ကျေးဇူးတင်ပါတယ်ရှင်